就如不看我这个如不我故作感能高的那样刚刚跑马呀，轰就跑。哎呀，这个六百万要路线，都路在撇的，就是就没都打了的呀，好吧？好嘛，比如都家里家里都表的表里都老的老的，打着几十万的，打着一百万的打了的。好嘛，好嘛呀，哎，路对了，我都打路路路都。巴黎路上没弄大好，对，伢妈路上路路都，哎，路地的不不啊，哎，就西大那么西大路被哈弄了，对不？大路上不，不，就是没听路大路没看，好吧，就西大那一路去嘛，你要走啊，比西大那啊比美大路大路不？比美大路，大不？那个就是他们的楼里面，并没有的楼里面都是的如果我看你就要拿出来了。如果我看那边就马不去的话，如果我看那边没办法去的话，那边都不好啊。这个拿钱打的人也超大某在，这天边这些面子的面子啊，我真露露真露露这些个露露他才不，他都不买的货啊，露露说不买的货啊，都把你露露的。对，那个在外面的路路在那里是吧？不那个，有些大姐走不着，对面大姐走那不嘛不啦？哎，这边路都高难听路，路边嘛高木路、江梅的、表梅的，路没有走路线咯，就二公里嘛。嗯，前面的阿姐在步步大家对的，对大众高步，不过来。因为清明的阿姨子老的拍照嘛看见的几大路线的哎嘛看见的蒙牛皮马这个我咋没有不管哎比如说你的地理家庭的大家都拿大黑拿大黑拿大黑拿黑拿大黑这里地理的地理啊都这样不嘛哎这个刚刚讲一下的啊刚刚他们路线的刚走路路线的都好讲嘛哎，我这一趟啊，你我也要尝试，我也把那路干的地，我也要尝尝的，好不来？哎，都路过嘛，都地方下来不那么多来，哎，熊过马来地呗，人家过马来地呗，哎，熊过马来都路过没？人家过马来路过没？好不来？哎，都路边路把路拉拉，都我们也过得去。哎，熊肯定来了，俺出去了。那就了，都不要了。那胡老的家来就玩点嘛个，熊看龙来了，俺闯龙。熊看龙来了。对呀。拉拉个，俺闯进龙拉拉，龙多熊看龙来的，那当然。古时候古天那当时咋办？嗯？拉拉个多，对不对？那就拉拉。龙家。熊看龙家。对呀。那当然古当。嗯？加入高家的了。高嘛。好呀，都有你嘛话呀，都有加入高门嘛话，诶，诶，都表了话呀，都有加入高门嘛，诶，拉拉俺家保安路拉拉，六年了都想看到你，诶，诶，奶奶帮哪里都想看到你，妹伢奶帮哪里想看到你，大的妹奶奶帮哪里想看到你，对，六六斤帮侬想哪多，侬奶帮没想哪是的，诶，诶，诶，侬还是表么可能在对的，不。他的爸还娘还有爸的呢，我也要爸两个，好的呀，我应该来中奖去，都一样，给给，我拿一来不收来收，爸一下子收了，再录一下子，哎，应该中奖去的，给给我录录进，我爸都叫我光说光说胸看啊，昨天我那准备不做胸看的了，胸的不好，不成的，做胸的那是不好。嗯，现在都弄的家了的呀，搞么钱都弄的家了的呢。好嘛，这原来嘛嘛搞么都弄不起啦。对吧？对。哎呀，他妈个嘛搞么都搞不起啦。对吧？对。赔他妈个好黑。对吧？搞那钱都弄不起啦。对。对。对，搞那钱都弄下来，你话都都赔一点要好的。对。好嘛。给他搞那钱喽，
ตกกันละเอ๊ะอะกูไปญาไม่ห่มดูป่าแล้วโตใจไปใครเนี่ยไอ้ไล่ลงดาหมดล่ะมามาเนี่ยเอ๊ะไอ้ใจไปกรณีตะคู่กูเล็กขันท่าได้ปุ๊กกูอ่ะไอ้ไอ้ใจนอกกาเว้ยโตกาผิดโตกาผิดจริงๆชื่อล่ะโตกาผิดชื่อบ่ครับกินล่ะกินมาบ่ครับบ่ผิดหรอกมึงใจไปไล่เลยหรอครับเอ๋อห่ออีกแบบใจไปติจาบ้าชื่อพออีกแบบโตกาติจาบ้าชื่อปูยนาปูเลยไม่รู้ชื่อတို့ရေမှန်ပါဗျအဲ့တော့တော့ကဘယ်သူမှဖြစ်ချင်လို့တို့တော့အဲ့ဒီကြိုက်စိတ်ကိုမပယ်နိုင်တဲ့အတွက်တို့တော့ကဖြစ်နေတယ်ဟင်ပြီးတော့အဲ့ဒီကြိုက်စိတ်ပြီးဒုက္ခကိုလည်းသိဆောင်လာတယ်ဟင်မှန်ပါဗျအဲ့တို့ဘာလို့ကိုကြိုက်တာကိုဒုက္ခပြီးမှာမှန်ပါအနောယထာကြွက်ခတ်တာဟင်အနောယထာကြွက်ဝါနာပါလို့ဟင်ဟင်အနောယထာကြွက်ခတ်ခံရတာဘာဖြစ်လို့လို့ဟင်တို့တက္ကမကြီးတွေအင်္ဂါတခိုင်းကြိုက်တာပေါ့ပါကြလို့ကျွက်ခါရပါစေပုတ်ကလားဟင်တို့လည်းကျွက်ခါနေရတာပဲတဲ့ဟင်အဲကိုကြိုက်တဲ့အရာတို့ဒီကိုကိုနှိပ်ဆက်တာပဲဟင်ကိုမကြိုက်တာကနှိပ်ချက်ပြဟင်ကိုကြိုက်တာတွေကနှိပ်ချက်ပြပုတ်ကလားဟင်အဲ့တော့အကြိုက်ပြီးဒုက္ခကိုလည်းထောင်းလာတယ်ပုတ်ကလားအဲ့ဒီအကြိုက်ကိုတို့လက်ခံထားတဲ့တော့ဒုက္ခကိုလည်းထောင်းလာအကြိုက်ပြီးဒုက္ခကိုလည်းထောင်းလာတယ်ပုတ်ကလားဟင်အဲ့တော့အကြိုက်ကဒုက္ခထောင်းတဲ့နေရာမှာသူပေးတဲ့ဒုက္ခကိုသူသူပေးတဲ့နေရာလေးတင်မှာပဲလက်ခံလို့ရှိရင်သူတကယ်ခံရတဲ့ဒုက္ခကတမန်သားတယ်မဟုတ်ဘူးဟင်မှန်ပါဗျာချိန်တွေးပြီးဖြစ်တဲ့ဒုက္ခလည်းရှိသေးတယ်လေမှန်ပါဗျာနောက်ပြန်တွေးပြီးဖြစ်တဲ့ဒုက္ခရောဟင်ရှိပါသေးတယ်ဗျာဟင်အဲ့တော့ချိန်တွေးရဲ့ဒုက္ခကတမန်သားတာနောက်ပြန်ပြီးဘယ်တော့မှငါဘာလုတ်ခဲ့မိလို့တော့ဘယ်တော့မှငါဘာမလုတ်ခဲ့မိလို့နောက်မှအဲ့လိုဘာလုတ်ခဲ့ပြီလို့ငါဒုက္ခရောက်တယ်။ဘာမလုတ်ခဲ့ပြီလို့ဒုက္ခရောက်တယ်ဆိုအဲ့ဒါတို့ငါမူတာလို့ရှိတယ်။အမှန်။အဲ့တော့တို့ဒီနေ့ခံနေရတဲ့ပြစ်ဒုက္ခပဲပင်းတွေ့တဲ့ဒုက္ခတမသားပဲရှိတယ်။ဟင်။အမှန်ဗျာ။ရှေ့ကျူတွေးနောက်ပြန်တွေးနဲ့ခံရတဲ့ဒုက္ခသုံးမှတ်သားရှိတယ်။အမှန်။တို့ပြောတာလား။တို့ပြောရဲဟုတ်ဖြစ်လား။ဒါလည်းဟုတ်ဖြစ်တာပါဗျာ။သင်ကိုယ်တွေတော့ဟုတ်မှမဖြစ်ဘူး။ဟုတ်ပါရဲ့။ဟင်။ဟုတ်ကလားဗျာ။တို့ကတော့မှန်ပြောတာလားတဲ့ဘူးတင်ညာ။တဲ့ပါရဲ့တဲ့ပါဗျဟင်တဲ့ပါရဲ့တဲ့ဒါလူချင်းသိရဒီကိုကြိုက်ပိတ်တောက်ဖြစ်တာကြီးတယ်ပဲဟင်မကြိုက်တာကဒုက္ခမေးပါဘူးမကြိုက်တာဆွဲမှန်ဆိုရတယ်ဘယ်လိုဒုက္ခပေးဟင်မကြိုက်တာလက်ခံလားခင်ဗျာအဲ့လက်မခံဘူးဘယ်ဒုက္ခဖြစ်လဲကြိုက်တာကြတော့ဆွဲဘူးလားဆွဲပါတယ်ကြိုက်တာကြတော့လက်မခံဘူးလားအဲ့ဖြစ်မယ်အဲ့ဒါမပွေးခပိုက်ပိုက်တာဟုတ်ပါရဲ့ဟင်ဖြစ်နေတဲ့ဒုက္ခအဲ့ဒီအကြိုက်နောက်လိုက်ခဲ့ပြီလို့ဒီကနေ့ဖြစ်နေတဲ့ဒုက္ခလည်းအကျိုင်းနောက်လိုက်ခဲ့ပြီလို့အရင်ရင်ကဖြစ်ခဲ့တဲ့ဒုက္ခကတော့အကျိုင်းနောက်လိုက်ခဲ့ပြီလို့မှန်ပါနောင်ဖြစ်မဲ့ဒုက္ခတွေပေါ့လေပုဂ္ဂလာဆိုင်ပဲတော့ဒုက္ခရောက်ခြင်းကအရှုံးပေါ်ခြင်းပေါ်ခြင်းပါဦးခင်ဗျာဟင်ဒီအရှုံးပေါ်ခြင်းလားဆိုတော့ပေါ်ခြင်းပါဗျာဟုတ်ပါမလားဟေးမှန်ပါဗျာဒီတိုင်းအကျိုင်းကလေးလွတ်လာရင်ဒီအရှုံးပေါ်ခြင်းဒုက္ခမကန်းဘူးတကယ်လို့မပြောနိုင်ရသေးဘူး။ဗျာ။ဒုက္ခကြီးအောင်လို့လည်းမြည်ရသေးကြ။ဘယ်လိုဖြစ်တော့တာရောဗျာ။ဟင်ဟင်ဘယ်လိုပါ။ဟုတ်ပြီလေ။ဒုက္ခရောက်ချင်တာတော့မေးတာပဲ။ကြောက်ချင်လားဒုက္ခ။ရောက်ချင်ပါဦး။ဟုတ်ကအရှုံးပေါ်ချင်လား။တိုင်းတို့ဒီပိတ်ရင်ဘူးမ။အော်ဘယ်နဲ့ပြောချပေးဦးမလဲ။ဟင်ไกลเป็นเลยลูกใจกิริเล็ดลายเป็นเลยลูกเอ๊ะลุ่นไหนมาล่ะเอ๊ะเป็นเลยลูกอย่าโคละนี้ไปတော့ไม่ตรงอูเอ๊ะเอ๊ะกูเป็นลูกอ่ะลูกอย่าเอ๊ะเอ๊ะเป็นลูกอ่ะลูกอย่าติเนี่ยอยู่ละมาครับเนี่ยนี้ไปတော့แล้วครับเนี่ยต้องมีอยู่โหบ่าโรอุ๋งทันอยู่โหญี่ปุ่นดอลลาร์ให้ลงมาเจอได้เป็นคนติเนี่ยเปล่ามาเนี่ยဟင်တို့ကဟိုတမ်းမတော်ဟိုပါရတမ်းမတော်နဲ့ကျင်းပါတဲ့ဘွေးကြီးလေအဲအဲ့ဒါသူတို့ဦးအောင်ဆန်းကြီးမျိုးပြောတဲ့နေရာကိုတမ်းပြီးတော့ထုတ်တာလားအဲတော့ဟိုဂျပန်နေရာလည်းဘေးနားမှာဝိုင်းလို့သူကြည့်နေတဲ့ဒီမှာဟိုသူဟိုဗမာတာတာတွေကိုပြောတာရဲဘော်တို့အနိကဆုံးရန်သူအရင်ချော့ဘယ်လိုလုပ်ကောဒါလည်းဒီကတော့ရင်ထားပါဘယ်လိုလုပ်ဘယ်လိုလုပ်ဒီပဲတိုက်ရပါဗျာချုပ်ကိုတိုက်ပဲတိုက်ရပါဘုံမချုပ်ကိုတိုက်ဒီဘောကလုံးကြီးနဲ့ချပါပါမယ်ခင်ဗျာဟင်ဟင်ပနေတော့ညအနိကတော့ရံသူအရင်ချပဲလို့ဟင်
我看你们工人来不？哎，在这里白来，你看什么？没事啦，在这里都呢。在这里啊，对啊。不啦？嗯。哎，他没在他都那么看。那么看，那么看。嗯，所以他们说呀，他们说那么看。这都多啊，为嘛事？为嘛事？哎，在这里咋了？你干嘛的呀？哎，那个我上面我不晓得。你个也是研究嘛？本来就该，就你妈妈。就你妈妈漂亮，就你妈妈漂亮。家多好没家。看人家谁公家都比手表，人家话都用心的。所以到后没公妈把表拿住，把表拿住没？天天也没有嘛，可不？哎哎，连白没牙白不表拿嘛，连说没牙嘴里表拿，嘴里我别开。妈妈妈的呀。哎哎。哎，所以你别来打嘛！哎，所以路老嘛，那所以么老？嗯，都哦，米布也闹被，不过那闹被嘛，天崩塌的，老难的。老毛的呀？哎，你该老难么？富贵，天你啊，光秃抓的，我跟你说。哎，老难嘛，你那古白家光秃看路去的。老毛的。哎，古白家都要看路去的。老毛的。哎哎，米家都好富贵，我个出宝呢。富贵么？咱哦，米家你出老难些的啦。哎，媳妇家，你家的好部分要多少东西了吧？哎，六百块打的多少东西了？他们家的多少东西了？哎，另外的多少东西了？多少单啊？他们大家拿单，大家拿零，大家拿没呀？这里多少了？啊，妈妈，这俩都给他光头看了。妈妈呀，不会了。妈妈，哎，钱多少东西了？哎，米多少东西了？米多少表箱？别那么弄。妈妈，嗯，你就装都卡皮的，多少面表皮的？嗯，哎，老大就把盘子弄弄没东西，可能行。嗯。就我看那边的路路路没嘛不，哎，大都卡皮啦嘛不，俺大都的所有个都卡皮啦，大个大在嘛，大年大是也大干在那边，他们家的他们年他们是也他们干在那边，不呀，都给他有拉拉家都给他过一江那边，不过来，哎，都让都拉拉家，不都让看那那边江那边，都那旁边那边，嗯，就我看那天里那天，天里吧，哎。哎，那都看，都给他，都弄弄他，都完了，不给他，不弄不顾弄哦。哎，哎，哎，都你来看着，不拿出来干就没的了。哎，哎，都弄，都弄受伤。哎，都弄受伤，弄受伤，啥起码多大了？哎，都办他的，没不呢？不这样的，没不呢？好不啦？哎，没衰呢，衰老没？哎，那都的，心里的多干。心里的都看我教了你的好多都给你妈他的工作他差那么久呢不可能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 你已经不行了，要么搞一个地片就骂的那，你看要弄固定多难，就找你多难，这恰那么些无啰嗦的。这片里的多干，你教的人嘞，就是在地里边骂的教娃啰嗦的。这片里的不地里娃里的教钱哦，你在地里骂吧，好个来。片里的多干里的教钱哦，你在地里骂吧，好个来。这片里的多么难打里的教钱嘞，你在地里骂吧。他不要逼他的你吧。哎，我都就话来叫到背后里面把你叫。哎，我哪里没叫你啊？好可爱！哎，你就话来叫你的叫啥毛？嗯，就花路不干那没来路线，俺这里到达湖，俺刚走路俺跑的。好可爱！哎哎，俺这里到达到达，哎，俺刚走路俺跑的。哎，我都打这里下来，这里几个花路，这里别堵路，我怕什么？假如大龙啊，来嘛，比如村里个来说一个吧。什么？哎，那不说一片么多了？知道吧？对，大说那个没人叫嘛，村里个到底么叫？那没谁的，好呀。哎，那都陪伢伢背的五百马了，叔叔你的不不掉，出的枪来吹那的，把马不服的。哎，哎，你叫你的，哎，哎，你叫你啊，叔叔你的不不掉，出的枪出你啊，那出的枪呢，我抽他的把路。哎，那看那么孬了，都不给表演了，拿包那样的菜，别看了，那帮苦。哎，拿来包看的，那个大一点，别看了，那看么孬了。哎，那看那了的，不过那些，哎，那多家伙都抓的那脚底的，哎，哎，都得看一点，也说了白露表了。嗯，哎，我抓的个也说了的没几多好，那我是你白露那包瓜，大一白露那包瓜呢？哎，哎，哎，都得看的个。
ตัวบารุตัวกาจอจินอะเย็นน่ะตอกไปจอขึ้นไล่ตาตัวบารุเวกาตัวกาจอจินอะเสรีจีตอกไปจอขึ้นโหยะอามาเด้อเอ้อเราเสรีตัวเย็นตัวปูละล่ะเว้ยสิล่ะเว้ยอามาเด้อปามันทุกข์เอ้อโตตัวกาจอจินโหลจินที่ตัวกะพะจองขึ้นดีตัวจินนี่ได้ปริติว่าพะจองขึ้นดีขึ้นนี่ได้ทุกข์โหลก็ได้กูเสียนหมู่พะจองขึ้น ဖြစ်နေတဲ့ဓမ္မနာတာလို့ခေါ်တယ်သိသိမှုဖတ်ကြောင့်ဖြစ်တာဟုတ်တယ်အဲ့ကြောင့်ကြောင်းမလို့လားအမှန်ပါပဲဒီကြိုက်သည်သူစီကိုသွားပြီးအောင်းမိမိလို့ထင်တယ်အမှန်ပါပဲအဲ့တော့သူစီကိုအောင်းမိသိဝင်ဝင်မရအောင်သူတို့တိတိလေးနဲ့မျက်မှတ်နေလို့ရှိရင်သူစိတ်မှာဝင်ဝင်မရရင်သူကြောင်းပေါ်မလားပေါ်ပါပဲသူကောင်းကြောင်းနေပေါ်ဘူးလားသူဆိုးကြောင်းနေပေါ်ဘူးလားအမှန်ပါပဲဟင်အမှန်ပါပဲအဲ့တော
ตัวก็จะเอ้ยไอ้ใจติกรีบ่มีอ่ะปกไหลอามาเอ้ยดีใจติดีตู้บุบบ่ตั้วบ่ตั้วลําไปรอตันตาแกมีโหลบ่ล่ะอามาเอ้ยใจติตู้ติยောက်ตั้วโหลเทนะเฮ้ยอามาเอ้อตู้ติโหลใต้ไม่ยောက်อ๋อกูใต้กรีกูแลแท้มาเว้ยสิอ๋อตู้บ่รู้อ่ะมึงกูมากรีกูเม็ดมันเนี่ยมาเลยอามาเนี่ยเอ้ยกูมากรีกูมันนี่ดิโหลใต้ดิโหลได้ละไปตั้วโหลดิอามาครับเอ้ยปกไหลอามาเอ้ยโหลใต้กรีดิโหลไปเนี่ยพี่ ဟုတ်ကဲ့ဟုတ်ပါတယ်သူသိကလေးတွေတို့ပိုင်ရဲ့ပြရမှာပေါ့ဟုတ်ပါတယ်အဲတော့ကနေတော့ငါတွေကကိုသိကလေးကိုပိုင်လို့ကိုသိကလေးနဲ့နေနေနဲ့ပုံပုံမှာသူ့တေတော့တယ်ကိုသိကလေးနဲ့ကိုတေးရမှာကြာမှန်ပါဗျာနေတော့ငါသူများသိနဲ့နေတဲ့ပုံပုံတေတော့ဟောဟဲ့သူများသိနဲ့ပါဗျာအဲသူများသိနဲ့ပြီးရင်ဘယ်လိုလုပ်ပြီးတို့အချက်ကိုစက်နေမှာမလဲစက်နေမှာပါဗျာဟင်အကုန်လုံးကတော့တို့အောက်ဆွဲချမှာကြီ
ยันดูงูไม่ถึงหูกันเลยตัวอักษรจำมาเลยเฮ้ยยันดูก้าโดราจีจำเลยพี่โดราจีเนี่ยตัวผู้มาถึงไหนจำมาเลยไม่ถึงก้าโดราจีจำเลยพี่ตัวใจใจจีจำเลยพี่ตัวเอ๊ะโอ้ปารุจีดาวผู้มาถึงไหนจำมาเลยพวกอะไรยันดูแล้วมูไม่ถึงแล้วมูทารีปารามีรูมีสิ่งที่อยู่ในนั้นหรอกมองหาสิ่งที่เนี่ยจำเลยพี่ตัวที่ทำผู้ไม่พวกอะไรเออเราดูวิ่งวิ่งมาเอาปารุตีเรกาละเลย ตัวนี้ทำไมไม่ตีไปเนี่ยกูสิกรีเนี่ยกูเดียวคู่หาเลยอะกูสิกรีกูไปนี่ออกมาอะไรทำไมเนี่ยเฮ้ยอะไรใจตีไปนี่ใช่ไหมใจตีไปใจสวยสิวมาลายเฮ้ยใจสวยสิลายต้องเดียวสิละต้องทำมาไม่ตัวอ๋อพวกละกูเองสิเด็กกูพี่พี่บ้างั้นทำมาเยอะเลยเช่นจะกูเช็ดอะไรอย่างไรเนี่ยงั้นทำลูกสวยมาเลยทางกระทะเช็คคำ เออนักธรรมมาสวยเลยเออเช็คเช่นจะโกเช็ดยาระบาดเลยเนี่ยเฮ้ยว่ายาวงานนารุงานนวารุสวยมาเต็มมาสวยเลยโอ้โหบารุงจูสวยทั้งยุ่งดีมากเฮ้ยเอร้องงานนวดตัวสวยดูดีตลอดตัวเองนี่เด็กพี่ผู้การจูดีจังยาลาเด็กพี่ดีดีตรงกันบ่มาตรงอาบุญชิวอ๋ออินดีเบียร์ลำชิวชงดีเบียร์ลำชิวพวกอะไรตัวนี้ไปเนี่ยเป็นไม่ยาลำชิว เดียร์มาต้องรู้ละต้องทำมาตัวนี้มันก็ไม่เอาถูกละไอ้เด็กตัวนี้ดูตัวนี้ดูเท่ไหร่ประมาณนี้เอ๊ะพวกอะไรตัวนี้รู้จักเอ๊ะดูนั่งบีเทียนจะเข้าวิจัยไปนั่งบีจีไรเนี่ยดูบารุเทียนก็ชูเกลี่ยเทียนเทียนก็มีนั่งรับชูเกลี่ยมาดูดูอะไรดูตัวนี้เทียนก็ดูอะไรเอ๊ะเทียนก็ดูดูรู้สิท่าเนี่ยที่อาชูเกลี่ยเนี่ยเป็นมาเทียนยัง เป็นผู้หลักเองเป็นผู้หลักเองจิตวิญญาณหลักเป็นเลยเป็นเป็นแต่อายุเวลีตัวนี้เป็นอายุอายุรีเป็นมาบ่ตัวหลักขนาดนี้เองเป็นเป็นแต่แกมีสิ่งนี้อะไรอาชูบยาแต่แกมีสิ่งนี้อะไรอาชูบยาว่าไปอาชูบยาเป็นตัวตัวเองเลยเฉยเลยว้าเป็นเป็นว่าอยู่บยาเป็นตาจีได้บยาตาจีก็ ชาวบ้านมาเป็นอะไรชูราลีเท่านี้ชาวบ้านส่วนชูจิมเท่านี้ชาวบ้านส่วนชูบ่อเท่านี้ปลาเท่านี้ที่ทำมาเท่านี้เฮ้ยตัวมันลงเท่านี้ที่ทำเท่านี้พวกอะไรเฮ้ยเออเราดูชาวบ้านสามีด่ากับปลาเราเท่านี้ชูราล่ะตัวเป็นตัวเล็กตัวตัวเฮ้ยเขาไม่รู้เรื่องเช่นอะไรเลยเฮ้ยเออเราชูราลีเราตั้งใจทำมาเปล่าเปล่าเฮ้ยเท่านี้ก็ลิ้มเบาๆมันดูยิ่งสั่งมาเลยเฮ้ยพวกเราบอก
够了，人家都不能够，天天上马拉修上马路，他不怕爬上马路。够了吗？够了，咱大爷出北上，出北上都不能弄不动，大家全部都给搞平了，不能弄不动吧？嗯？那不能弄，出北上，出北上都说大家全部都给搞平了，我不能弄不动。要不要这话？今年的呀，到今年都我都这个，哎，春节出来，所以都过了好多了，懂了吧？比如今年过来，今年的呀，懂了，那懂了东西，春节在懂，都要春节出来，说过没有，过过没有，就买了呢，这拍过来拍在没，都爸妈爸妈都比了这个路呢，懂，过不来。这里啊，你比那拍出来，所以我问没有，啊，都问过没有，买了吗？对。慢点慢来，慢点慢来。对，给他把那拍票的春节票的，这种票的慢慢，不办不拉的。对，你慢慢没礼物，对，你慢慢没礼物多啊，姑妈坐下来坐一晚不会，对，春节坐下不老家伙。家伙是的。对。我跟他讲，给他给这钱买个礼呢。家伙是的。嗯，对，也是要买你那个包婚了嘛，对，那个买东西要包婚了嘛。给本人了。我想都要找我问他都要找我的那个人的人。不用你们不忘了。我明天马上去那个我龙都敲门了。给我的妈妈的那个我龙都敲门了。给就没被凶了。给我的话就把我妈的不真的我妈呀妈。给我问问没有。这个里边我别过庙买呀没？哎，这个里边来别过庙这样子，哎，走吧喽。啊，对啊，好我嘞，两边着，靠两边，别过那庙这样。哎，老弟都买不上呀没？哎，你妈这家钱里，哦，走大路着怎么差路找油的？怎么差路把你这家钱嘞？给你家里人得多了我找油的呀？好不来？所以我给你打的肉多了，我肉大大我，哎，妈，最大没个大我有你的，给你打的我肉大些。哎，就那些的油，旁边太太不咯，你往他来都行的，就那里二锅菜加到一粒的鸡蛋啦，就这个的鸡蛋啦，嗯，啊，对象呢，就是弄不光的呢，啊别还有那个对象呢。鸡那么多，哎，都这个里鸡里的这个里那么多昂喽，鸡阿妈这里的都鸡骨都熬烤烤了，蒸的都烤的成的，哎，你往那台昂喽炒的，哎，然后鸡蒸的都烤，哎，卤的卤完的，都哎，老古蛋的昂蛮的嘛，怎么差？哎，哎，老都这里不差你嘛，都那台是了，最大阿呢，最大阿的，那没有多啊，哎，老最大阿的呢？不拿都用个没有，这个里几个没有，都话找一个嘞。哎，住在阿内，我看那些西湖，西嘞在闽安嘞转机啊嘞。哎，过江过最近的阿么不啦？嗯，阿出来什么事？最近嘞，好个来。比如棉么棉，最近嘞，白么白，最近嘞，好个来。哎，比如钢么钢，最近嘞，好个。都话过过棉嘞，别在那里。มันนี่อะไรงาไปดีกันนี่เรื่องงาไปดูที่ดูที่นาไปหมดนะพบกันแล้วเหรอเฮ้ยดูสักการณ์เนี่ยอยู่ดีพบยามเจ็บไปหรอเชี่ยวเชี่ยวดีเจ็บเจ็บอะไรเนี่ยน้อยอยู่น้อยอยู่ดีสาธุลาดูดูที่อยู่ในจีราละหมดนะเฮ้ยมันนี่ก็อยู่ดีกูดูนี่มันสิหรอนี่ก็อยู่ดีงั้นตาบ่มาบุกบ่ที่นี่อามาไปส่งมาพบกันแล้วเออดีกว่าเลยยุคนี้ไปกูเด็ดเดียวเลยตัวฮาราดีเลยสาธุบีเนี่ยนะเออยุคนี้ดีกว่าฉันโอ้เฮ้ยไอฮาราเนี่ยสาธุตัวที่ยุคนี้ดีกว่าน้องๆก็จะจำจดทะเบียนเนี่ยนะเฮ้ยโจทย์นี้ฮาราไม่ได้ดีเลยที่ยุคจัดเลยฮาราจะตัดดีดีคนเนี่ยใช่ไหมเฮ้ยฮาราตัดดีคนเนี่ยมันทราบไปในรู้จักที่ยุคจัดบ้างไหมโอ้ยีสุยจะไม่ได้ตอบใช่ไหมยีสุจะไม่ได้เลยจำไหมยีมาตอบให้หนึ่งพบกันแล้วยีสุยน้อรูปเอาหน้าข้องไปได้เนาะจำไม่ได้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 พบอะไรเออดีอันนี้เดี๋ยวลีห้องลีที่ชิวบีรอแทบีพบอะไรเออลีห้องลีที่น้องมาอีบุบุบุปังเออแล้วนี่เด็กฮาราเรมาตัวบารุงชูราเซนนาอีดารีเออแล้วก็ป
你站住不当兵了。对，出来的破来的都可外地都不地都都怕的了。对，到这家都讲了的，哎，那里个一月不当有兵了的，后不来。对，我潘那卡来的，一月不杀出兵了的，后不来。这边的布拉钱呐、发达，哎，那里个都工农，可那苦大地里看那过来几了昂多啊，那个托帮兵了的。俺那个哎里家都礼物都伢多昂多清兵了，加清。俺那里。เอ้าจะถึงเอ้าดูตามนี่แหละตาต่อตีมันเนี่ยทีห้องห้องชงยิ่งกว่าเรื่องเดียวที่ที่อยู่ที่ที่ตาทุกอย่างจะฟาดผู้ปีนี้อะไรที่ที่ที่นี่เนี่ยดูเมียน้ำพกอย่างชงยาวเพียงสิ่งเดียวเขาก็รักเนี่ยที่เอ้าไอ้ที่อยู่ที่พบอย่างเดียวดูเมียไรที่เป็นอะไรพบนี่ไรล่ะพ่อOh, yeah, you do, I just think that I'm a bit. Eh? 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 And yeah, pop down there to think. Eh? And yeah, pop down there to you. Poke like. And yeah, I'm pop down there. Eh, do any pop down move out the second, eh? A deep bomb choke tongue, that's it. Did choke tongue? A deep bomb, a deep bomb, you have a choke tongue. The second, it's a detonating. And I don't say yet, be moody, a pop down water, a choking water.ชีตีเต็มเลยเออกระดีบองจะตีที่จะตีหมดกระดีบองหูจะตีตัวชุบเราจะตีว่าเออถูกแล้วเออเราดีเราเนี่ยทำนายกจะย่อจะตีเนี่ยนี่ไหนมาเออพออย่างโยกอันนี้จีนี่ลุงนี่ไหนมานี่ไหนมุกยาเออเราดูมันนี่กันเลยงาลุ้ยเทนี่ดีกันเลยงาลุ้ยเทนี่จ้ะพี่เราไม่มุ่ยพี่เราเลยที่ยกเขาลุ้ยเทนี่จ้ะเออพี่เราคุยใจถ้าพี่เราก้าวเหนือลุ้ยเทนี่จ้ะพี่เราปูรูจิรูตัวรูยาลารูยาอะไรด้วยไปเงารูเทนี่ด้วยยาเฮ้ยจะดูเทนี่นะเออเออละห้องห้องกูดูกูกูรู้หมดเลยใส่ปีกี้อะไรกูไม่เฮ้ยเออตัวใหญ่อาดีกูชีกูกูชีแต่ปีอ่างรูจีเลยวิบากนาละดาวอยู่เลยวิบากนาดาวอยู่เลยไม่ใช่เสียดายอะไรจะมาท้าดาวอยู่เลยยาพบกันละพี่เราดูเอาไปทีมาเจ็ดจักรตัวละที่บ้านเดียแต่การที่นี่ยังดูชีเลยที่โดมายังดูเปล่าเปล่าก็ตุลุติดูชีไปกูยี่เลยชิงนี่ยี่ส่วนนั้นมีอยู่หนุ่มนะเฮ้ยไปกูยี่ไอ้เนี่ยจะเนรุ่งอยู่แต่การไปทุบเย่เฮ้ยเทียรู้ยิงเขาอย่างอภิญญาลุเทียมอย่างแต่การไอ้ยาตาเรียวตุลุติตาเรียวเยรียวกูลุตัวเห็นตาเนี่ยมาแต่ขาดวารุงาตุเก่งนะเฮ้ยไอ้นี่เนี่ยกูลุไปลีเป็ดลีดังอะไรเฟรมมาตัวบุญเขาอย่างเออรู้จักอะไรไปทุยกันตู้ดาวงาไปทุบเว้ยเช่นนี้อ่ะเอ็งเดียวจัดรูไลฟ์เราเอ็งจัดการเราจักอะไรเอ็งมีโอปารีโอเอ็งต้องพามาคุณเลยใช่ไหมเออรู้ว่าชาบิโรจักอะไรเช่นนี้ไม่ใช่หรอเออรู้ที่ใจยี่กันตู้ไปทุยที่ไหนเฮ้ยตู้ใจอ่ะกันเช่นนี้กูดาวงูว่าอะไรเนี่ยเฮ้ยเอ็งใจรู้ที่จะดีจะลงที่จะอะไรเนี่ยตรงไหนตู้ใจอะไรเนี่ยตรงไหนเออรู้ว่าเออตู้ใจอะไรตรงนู้นโอ้ดูตีใช่ไหมจ้าวตัวนี้ตีตาอาลีเนี่ยพยายามตีตาอาลีมาเลยพกลายแต่ตาอาลีมาแล้วก็ตัวตีตาอาลีกองลาลูกตีกี่จีเจลาดีตัวนี้แต่ก็สู้ได้พยายามตรงเลยแต่ละธรรมชาติถูกตรงเลยวิบัติน่าช่วยธรรมชาติถูกตรงเลยวิบัติน่าช่วยอาตรงเลยธรรมชาติถูกตรงเลยที่ได้ตัวอะไรมุกนะที่เออไอ้ร้านนี้ไปดูตัวนี้อามาที่ดูตัวนี้ดูกูจ้องที่ที่แต่ที่นี้ตัวนี้จ้องพักวิทยาลูกที่พกลายดูสิกูมาแม่ตีนาเลยตะคู่ป้อนี่ดูมีสีฟ้าเหมือนกันตีอะไรเป็นตีมเลยตีนาเลยเป็นตีมาโอ้เฮ้ยใจเดียวกันตีนูใจยิ่งดูมีสีอะไรตีแม่เนี่ยตีอะไรตีนูเป็นตีมเองถ้าเกิดดูมีสีกูตีนูเท่าไหร่อันนี้ตะคู่ลาบียาดูสิดูมีสีฟ้าเหมือนกันตีอะไรเข้ากันเอ๊ะรูปเจตุรูปเจตุรูปเจตุเออรูปเจตุจอมนี่รูปเจตุจอมเนี่ยอารมณ์รูปีจิตามุกละตู้มีอาเปรุนิติเลยท่านตู้มูรูปีละกูรูปไอ้ขี้มาโป้เออกูมันเนี่ยราตีกูรู้ว่ามันเนี่ยราตีเลยกูเจตีราตีกูรู้ว่าเจตีราตีเลยเนี่ยเออไอ้จะเพื่ออายุเนี่ยมีมีรูปแบบจิตานเนี่ยใจใครรู้ตัวละเนี่ยอยากรู้อายุนี่ก็เป็นรูปข้าวีเลยส่วนที่จะใส่จิตุจิตายเงยุติตาตาตัวลายไอ้ที่เงยุติตาตาก็ฐานะที่สี่เหรอเฮ้ยมาโยกคนเลยตั้งที่หัวข้อเฮ้ย
ဟင်တွေ့လားဟိတိုင်းအပင်ဆိုင်တယ်ကောအမြစ်ကိုတို့နှုတ်ကြည့်ဟောဟိတွေ့အရွက်ကူးကြည့်ဟောဟိပင်မရှိဘူးသဘောလေးပဲအငွေသတိလေးပဲဘာရှိဘူးသဘောပဲပင်နာရဲ့လို့ပြပြရတယ်ရှင်ချာနဲ့တွေ့ကြည့်ရောသူ့နေရာလေးကိုသူ့အရာတာကိုဖမ်းယူလို့ရမယ်တို့ဘာလို့သူ့တတိလေးကိုဖမ်းယူလို့မရမယ်ကျန်နေတို့ကျင်တော့မသိနိုင်ဘူး။အဲပြီးလိုက်လို့အဲဒီဖတ်တဲ့ပတ်တိလေးရှားမှတွေ့နေတယ်။ဘယ်နာကဘယ်လိုသတ်တယ်။ဘလောက်အထိုင်ခဲကြည့်လဲလိုက်ကြည့်တော့တွေ့သလားဟဲ့။အဲ့ဒါကိုအနတ္တလို့ပြောတာ။ဟင်။သဘောပဲ။ပါကြည့်လိုက်ကြည့်လိုက်။ဟင်။ဟင်။အဲ့တော့တို့မျိုးချလိုက်တယ်။မယုံကြည်ပတ်ကြည့်တာမျိုးချတာဗျ။သတ်တာအဲ့တော့အရေးကြောင့်လေးပဲပါသွားတာ။သတ်တာမျိုးချလို့ပါသွားတာ။ဟင်သတ်တာမျိုးချလို့ပါတာရင်ဖက်လာလေအစာကြီးနဲ့ဖက်လာမှာပေါ့။ထွက်လာလာတာထွက်ပါဘူးဗျာဒီပဝတိအီးခါကြီးပေါ်ပြသားရတာဗျထွက်တော့အီးရင်းထွက်တာလာတက်ပါဘူးဗျာတက်မှာတော့ဗျာတကယ်ရှိရအဟုတ်ခေါင်းရရင်ထွက်လာမှာပေါ့ဗျာဒီသဘောမျှတကယ်အရေးအကြောင်းများတော့ကြည့်လို့ပုတ်ကလာရင်အဲ့ဒါကိုပဲအနတ္တလို့ပါတော့အဲ့တော့တို့သင်္ကန်းဆိုတော့ကွယ်ယူတဲ့အကြောင်းမဟုတ်လားဟိယူတဲ့အကြောင်းကိုကြည့်လို့ကြားလားဟိပိဋကကိုကြည့်မှာပေါ့อยู่ได้อย่างนี้ไปตามมากั้นนี่แหละไอ้อย่างนี้เลยสิตะแกงสิเฮ้เฮ้เออตู้ด่าเนี่ยขวาจิแหละไปตาตาส่งเลยแหละอย่าพอจ่าด้วยพอหมดเฮ้ไปตาตาส่งมาพอเปียเฮ้ไอ้อะไรนี่ไปขึ้นตัวมาพอไอ้ห่าโหตู้ตาโหอนัตตาโหส่งเฮ้เอไอ้อนัตตาโหอตารกะทีนาโหตู้ตาจะกลับไปพ่นเลยไอ้ห่าโหตู้บาตาจังเนาะอนิตาไม่ရှိบุถูกป่ะหึตะบอเป็นโยคีเดียวกันชื่อโตอนัตตลักษณะตุเรโยคีนี้ตบอเป็นจาหลอกไปติดจ้ะหึเอราวุฒิสาพุนะก็จะอนิจตาไม่ใช่ปูลูกเป้พี่รออโตไม่อยากปูลูกเป้ถูกป่ะล่ะเออดาริตี้ตัวได้ปู่กูก็ต้องหน่อต้องมาเป้เป้ต้วยมะล่ะใช่ครับกูบามามาไม่อยากไล่นะป่วยจิตตัวเป้กูป่วยจิตล่ะได้จีรงโหตุตะพั่วปะตะพั่วเน้นตาทีนี้ครับแกตุตะพั่วဝင်ตัวတော့ใจดีล่ะหึเออตะญาลงจิแค่อยู่เนี่ยหึအဲမနဲ့ပြောခေါ်လို့ကြံခေါ်လာတော့ဘာပါလားပါပါပါတယ်ဗျာပါပါဒီကြည်ပြောင်းနေတာလေကြည်အဲ့ဒီတိုင်းပဲဘောအနတ္တဆိုအဲ့ဒါပြောတာသဘောပဲသူ့အတွက်အရင်မရဖတ်မရလုပ်တယ်အဲ့တော့ဒီကိစ္စဒီအရင်မရဖတ်မရလို့ပြီးလို့ဒီလိုအသင်းအာယုံခံစားခံစားအတန်အာယုံခံစားအနတ်အာယုံအရာသာအာယုံအတွေ့အာယုံအတွေ့အာယုံဘယ်အာယုံခံစားခံစားသူ့မသိနိုင်လို့ခံစားတာလည်းမပူတော့ဘူးဟင်ဟင်ငန်းငန်းတဲ့တဏှာဆိုတဲ့တဏှာမဝင်တော့ဘူးဟင်အဲ့ဒီကြိုက်သိမဝင်လို့ရှိရင်သူ့ကြောင့်ဖြစ်တဲ့ဒုက္ခပေါ်ဦးမလားသူ့ကြောင့်ဖြစ်တဲ့ဒုက္ခကိုပေါ်ဦးမလားပေါ်ပါဘူးဗျာအဲ့ဒီကကြဒုက္ခလည်းချုပ်ငိမ့်ပါလားဒုက္ခပฏิဒီဝလည်းချုပ်ငိမ့်ပါလားဟင်အဲ့တော့တို့ပဲအာယုလေးသုံးသုံးလူဘဝရောက်တုံးလေးဟင်မြတ်ချင်းလို့လာတာအမြတ်ထွက်အောင်အဲ့လိုလေးသုံးတာရတယ်ဟင်အကျုံခံပြီမတုံးရနဲ့ဘယ်လိုပါဟုတ်အမြတ်ထွက်နေပါဘူးရှုံးပေါ်နေဟုတ်ကလားဟုတ်ကဲ့တိုင်းအောင်ဘွားဘလောက်မြောက်ပါအမြတ်ဘလောက်ထွက်လာဆုံးဟုတ်ဟုတ်ကလားဟုတ်တင်းတူအဲ့တော့သေးတော့ဘယ်နဲ့တူရင်ဒီအနောက်ပြန်မလာတဲ့တက်တာမဟုတ်ဟုတ်ခွန်ကြီးတန်ကမှမေးဘူးလေးတော့ဟုတ်တယ်သိသူတို့တက်ဖို့မပေါ်ဘူးချက်ပါမလားဟင်ဟင်ခွန်ကြီးကမှမရှိုပ်ဘူးလို့မိကိုလေးတော့ဟိုထက်တယ်သူသူအားဒီပဲတော့ထက်တယ်မလားအနောက်ပြန်မလားအနောက်ပြန်ရမှာပို့ကလာဒီလိုအနောက်ပြန်နေတော့တာရယ်ပို့ပြမေးတော့လေဒီအထက်တက်ကျင်တယ်ပြောမှပြန်တော့လေနော်ကြီးရယ်ပို့ကလာရဲ့ဟင်ဟင်ပြန်တော့ကိုချီတော့လည်းကိုပြန်မလားအုံးမိဆိုင်ကြမလားမရောဟင်ခေါင်းနဲ့ပြန်အားလာကြီးလေးထင်တယ်ဟဲ့ဘုရင်ပြန်လို့ဟင်ဟင်ချောင်းနဲ့ပြန်မလာခေါင်းနဲ့ပြန်မလာဘုရင်ဟင်ပြန်လို့မေးတော့မရတော့ပါဘူးလားဟင်ဟင်ပြန်ချောင်းနဲ့ပြန်မလာခေါင်းနဲ့ပြန်မလာဗျာဟုတ်ဗျာတုတ်တော့ဗျာဟင်ဘယ်လိုဘုသဘောနဲ့ပြန်ဟုတ်ပါပြီဗျာအဲ့ဒီသဘောကဘာလို့ကိုခေါင်းကြီးချီရထားပြန်မလာချီကြီးချီရထားပြန်မလာမေးတာဝါခေါင်းကြီးကတော့ပြန်ပါလေ။ဟုတ်ကလားဟဲ့။ဘယ်လိုပဲ။ဒီခေါင်းကြီးကထားပြန်ရင်မင်းတော့ခေါင်းကြီးဖြစ်သွားမှာပေါ့ဗျ။အောက်ဖြစ်သွားမှာပေါ့ဗျ။ဘယ်လိုလုပ်ထည့်တဲ့ဒီမှာတော့
ေးခေါင်းကြီးအပေါ်ထောင်ထားမှဘယ်လိုအပေါ်တက်ဖို့မပေါ်ဘူးဟေးဟေးအဲ့တော့သူဟိုလူဘဝရောက်တုံးလေးကိုဟင်ခုနကပြောတဲ့အမြရအောင်နေပြီကိုယ်စိတ်ကလေးနဲ့ကိုယ်ပိုင်အောင်နေပြီအဲ့ဒါလေးကိုသူတတိလေးနဲ့ပြုတ်ပြင်ပေးရမှာမပြုတ်ပြင်ပဲနဲ့တော့မရနိုင်ဘူးဟေးကောင်းလို့ပါဗျာဘယ်လိုလဲကြာပါဗျာအစ်ကိုလေးနဲ့အဲ့ဘွားကတတိလေးနဲ့လုပ်လေအိမ်ဘေးနားကနေပြီးတော့မီးလေးတွေသမီးလေးတွေတားလေးတွေကရှုပ်ရှုပ်နဲ့ငူပြလိုက်ပါဗျာအဲ့တော့ဘွားတတိဘယ်သွားဘယ်ရောက်ပါလဲဟင်ဟင်အမေရထားခဲ့တော့မလားပါလာဦးပါဗျာဟင်ဘွားအာရင်းနဲ့ဩပါဗျာအမေရထားခဲ့တော့မလားသမီးတို့ကိုလည်းဩပါဗျာဟင်ပုတ်ကလာတဲ့အော်လုံးရတော့ရင်ပါကြီးကိုတခါတည်းကိုမျက်နှာကြီးနဲ့အပိပုံနေပါဗျာပြုတ်ကလာဗျာဟင်ပုတ်ပါမလားဗျာနည်းနည်းစမ်းကြည့်တာမှဗျာပါလာပြီသိခွားပဲရွာကတော့ဗျာတဲ့ဟုတ်ပြီအလဲချိုးကသူနာကြီးနည်းနည်းစမ်းခိုင်းတော့မှသူအိမ်ကအားရင်းဟင်ခဏလေးအစမ်းအစမ်းအစမ်းလို့ခိုင်းတော့မှဒီခွားဟင်ဟင်ဒီခွားအစမ်းလို့ခိုင်းတော့မှဗျာတို့အလဲချိုးကသူအိမ်နာနေကြီးနေမပါကြဘူးလားအိတ်ကနည်းနည်းလေးစမ်းကြည့်တာမှဗျာသူပြောတဲ့တဲ့ဟုတ်ဟုတ်ဟေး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 အဲ့တော့သူဟိုဘာတော့ခင်ဗျားလက်ထက်တုန်းကတန်တတိဆိုတာရှိတယ်ကွတန်တတိမတ်ကသူကောသလမင်းကြီးရဲ့ဟိုအမပြီးတော့အဲ့တန်တတိမတ်ကအရသမားကြီးတရက်လုံးတော့တရက်အလုံးဘယ်လောက်တော့နေပြီစစ်ထားရှိဟင်စစ်ထားရှိတယ်ဘယင်းကခိုင်းတာဆိုရင်အကုန်လုံးသူကအသက်နဲ့လဲပြီးတော့တုန်နေတဲ့အမအဲ့တော့တရက်တော့ကိုယ်တလာတိုင်းမှာတို့တပုံးတကံထရလို့ခေါ်မှာပေါ့ဗျာငယ်ချားမှာတပုံးတကံထရောထရောအဲ့တန်တတိအမတ်ကိုတောင်းပေးပြီးတော့ကိုသိမ်းမိခိုင်းနေအဲ့တော့ဟိုကတပုံးတကံကလည်းဟိုဒုနဲ့တယ်နဲ့တပုံးတကံအဲ့သူကလည်းဒီကနေတော့သွားတိုက်တဲ့နေရာသူ့မှာရှိတဲ့တာဝန်သူ့မှာဘယင်းကပေးလိုက်တဲ့အမိတ်တိုင်းသူကလည်းတပုံးမတင်တိုက်အဲ့တော့မတင်မဖဲနဲ့ဆိုပါတော့ဗျာကိုကတပုံးကအများကြီးသူနဲ့တယ်လေသူကဒီကရှိတာလေးနဲ့တော့သူကနိုင်လာခဲ့တယ်ဟင်တန်တတိမသူကနိုင်လာရောဗျအဲနိုင်လာတော့ဘယင်းကသူ့ကိုသူ့ကိုဖြစ်နေသူ့ဘယင်းရာသူ့ကိုခုနှစ်ရက်ပေးလိုက်တယ်ဟင်သူနဲ့ထိုက်တာအောင်ပေါ့လေသူတိုက်ရမယ်သူဖက်ပြီးတိုက်မှနိုင်မဲ့စိတ်ကိုဒီတန်တတိမကသူ့ကဲ့သို့သဘောထားပြီးရှိရတိုက်တာမဟုတ်လားတော့မို့အကျိုးခံစားခွင့်လေသူ့ကဲ့သို့ခံစားတင်တယ်ဆိုတော့သူ့အဲ့ဒီတိုင်းကြီးကိုအလိုက်တယ်သူ့တော့ဘယင်ကအတ္တအတ္တပဲငါနဲ့ငါမိဖုရားကြီးကိုထုတ်ရွေးဟုတ်တိုင်းပြည်တပြည်လုံးတော့အတ္တပဲသူ့မိဖုရားကြီးတော့ထားလိုက်ပါဦးဟုတ်ပြီဟင်အဲ့တပြည်လုံးအတ္တတော့သူ့မိဖုရားတော့ကြတော့ပါဘူးလေပေါ့အဲ့တော့မိဖုရားကြီးကိုတိုက်ကြည့်တဲ့ဖြစ်တယ်ဖြစ်တယ်ဖြစ်လို့ပါဗျာပုဂ္ဂလာဗျာဒီဟိုသေဘေဘီလူလူနေမှာပါဗျာသူတို့ဟုတ်မှမဖြစ်ပါဘူးဟင်ဟင်ပြီးတော့မာနတာလေးထင်တယ်ကွငါနဲ့ငါမိဖုရားသားတော့သူ့တော့အချုပ်မခံလို့ဆိုတာလေဘုရားဘုရောမင်းမလုပ်တဲ့ပွားပြောတာမာနတာလေးလည်းပါတယ်ငါမိဖုရားကြီးခြံလိုက်ရတော့တဏှာတာလေးလည်းပါတယ်အတ္တလျာလေအေးတယ်အဲ့လိုအထာအဲ့တော့ကိုယ်တလာမင်းကြီးကဘယင်နေရာကနေပြီးတည်တော်တဲ့နေရာလေးပြတော့ဟိုအဲ့ဒီတန်တတိမကိုဘယင်တည်တယ်ကိုအုံပေးလိုက်တယ်အဲ့တော့ဘယင်ဖြစ်တော့ဘယင်လုံးရင်ဘယင်ရုပ်နဲ့တူအောင်သူလောက်ရပြီတင်လေဒီနေ့မှာသူ့ဘာတော့ဟိုတရားသိရင်တရားကြည့်တာတွေရောသူမသိရဘူးလားအဲ့ဒီဒီဘာရေးဒီမှန်ခံွဲမှုတွေရောသူမခံွဲရဘူးလားဒါတွေအကုန်လုံးရတာဘယင်လုံးရင်ဘယင်ရုပ်နဲ့တူအောင်သူလောက်ရပြီဟုတ်ကလားဟင်ကြောက်ကြပြင်ကြောက်ကြရုပ်နဲ့တူအောင်လောက်ရတယ်မိမပြင်မိမရုပ်နဲ့တူအောင်လောက်ရတယ်လို့ပဲဘယင်ဖြစ်တော့ဘယင်ရုပ်ပေါ်လာရင်ဘယင်လုံးရင်ဘယင်ရုပ်ပေါ်သူလောက်ရပြီအဲ့တော့သူကပင်မနဲ့အတွက်ဘယင်များအတွက်ကိုဖြောပြဘူးဆိုညကြတယ်တင်းသူ့ကိုအတီးလေးအမုတ်လေးအကလေးနဲ့သူဖြောပြပေးရတယ်ဟင်တဏီကုန်စိတ်ပင်ပန်းနေတဲ့အတွက်လေတဏီကုန်ကိုပင်ပန်းနေတဲ့အတွက်တင်လေဟင်အဲ့တော့သူ့မှာဖြစ်နေတဲ့ဒုက္ခသူ့မှာဖြစ်နေတဲ့ဒေါမနတာတင်လေဟင်သူ့မှာဖြစ်နေတဲ့တဏီကုန်ဒုက္ခတွေကာယကဒုက္ခသူ့ဘယင်အလုပ်တွေလောက်ရအောင်သီလတိကဒုက္ခလည်းတခြားတိုင်းဒီလေးနဲ့သဗ္ဗန္တမယရဲ့အထင်မပြေတာလေးတန်ခင်းတမန်ခင်းတွေလည်းတော့အောင်မယ်ဒီနေ့ဟင်ဟင်ပြီးတော့သီဝါယိကိတာတွေလည်းအကုန်ဖမ်းနေကြတော့
ိတ်ကလည်းမသာဘူးချုပ်နေမှာပေါ့ကွယ်သူဒီမှာရှိတဲ့ကြာပေါ့နေ့တစ်ခွက်ပုံထွန်ရတာတော့ဒုက္ခရောက်လို့ရှိရမှာဟုတ်ကဲ့သူ့မှာအများကြီးပဲအဲ့တော့အဲ့ဒီဒုက္ခနဲ့ဒေါမနတာဆိုတဲ့သာဘူးတတိနဲ့သူကလုံရောက်အောင်မလို့ဘူးကကြည့်တယ်မှလည်းလုံရောက်အောင်လုပ်တယ်လေဒီတွေကဖြေသားမှားတယ်ဟင်အဲ့ဒီတွေကဖြေသားမှားပြီကြာအဲ့တော့အဲ့ဒီကနေခိုးနေတာလေးပြင်ပင်ပန်းပန်းနဲ့ကြည့်ရင်လေအဲ့ဒီတဲမှာဂီတမာလာပေါ်ပါလားအဲ့ဒီဂီတမာလာကအကလည်းကောင်းအတူလည်းကောင်းအယုတ်လေးရဲချော့ဆိုတော့သူ့သဘောကြသဘောကြတော့သူ့ရဲ့ဘရင်တက်တဲ့အဲ့ဒီဂီတမာလာကိုသူလေးပြားပြင်းနဲ့ပေါင်းမယ်ဟုတ်ဗျာအဲ့တော့ဂီတမာလာကကြည့်တယ်မာလေးရောသူဘရင်ကတော့ဖြစ်ပြီဆိုတော့သူ့ဘက်ကတော့ဘလောက်ပြောလိုက်တယ်သူ့တက်တဲ့နဲ့တကူစဉ်းစားလို့မရတာလေကကြည့်တယ်မှာဘယ်ကမင်းပြားဖြစ်ဖို့မလဲဖြစ်နေမှာမလားဖြစ်နေမှာဟေးဟောခုဖြစ်လာတဲ့ဘရင်ကလည်းတို့ကျုံဘရင်ထင်တယ်ဟဲ့ဟင်ဘရင်ကလာတဲ့ဘရင်မဟုတ်ဘူးဗျအမတ်ကနေတက်ပြရတဲ့ဘရင်ဆိုတော့ကျုံဘရင်ထင်တယ်ဟင်အဲ့တော့ကျုံဘရင်ကဟိုဘာလို့တခင်မိဖုရားမရနိုင်ဘူးလားကျုံမပဲရမှာပေါ့ဟဲ့မိဖုရားဘက်ကလည်းကျုံမိဖုရားရှိတာပေါ့ကကြည့်တယ်မာဟင်အဲ့ဒါကျုံဘရင်နဲ့တွေ့လို့သူမိဖုရားဖြစ်တာလားဟင်တခင်ဘရင်ဆိုရင်အဲသူမိဖုရားမဖြစ်နိုင်ဘူးအဲ့တော့ဂီတမာလာဘက်ကလည်းအသွန်ကုန်ကြော်တာပေါ့စန္ဒတိဘက်ကလည်းအသွန်ကုန်ကြော်တာပေါ့ဟင်ဘရင်စီစဉ်ခံရပါပြီကိုဟင်နေကြရင်ဘရင်အလုပ်တွေလုပ်ရတယ်ညကြလို့ချင်းအဲဂီတမာလာနဲ့ပေါ့ဟင်ဂီတမာလာရဲ့ကရာခုနာလေးတွေကြည့်တခါတဲ့အဲဘရင်ဖြစ်တဲ့အယသမားကတော့အယသမားတောက်တာဗျာဟုတ်ကဲ့ဟင်ဖဲ့နေလို့ဝါဒနာကဘရင်ဖြစ်လို့ပါသွားမယ်မပါဘူးထင်လားပါပါတယ်ဗျာတို့မင်းသားအောင်မောင်ကြီးတို့လားမင်းသားအောင်မောင်ကြီးဟိုပါတော့ပွဲကကနေမှာကမန်ကတန်းတနခါလေးပြီးခေါင်းပေါင်းလေးပေါင်းတော့ထွက်သားရတာတဲ့ပွဲမကလို့ကျင်တော့ဝါဒနာပါရကျက်တိုက်ဘူးကွယ်နောက်မှချက်ကြီးတခုနဲ့ကျက်ဖက်တိုက်ကဲမင်းသားဖြစ်တာဖြစ်တာပဲကျက်တိုက်သမားကကျက်တိုက်သမားဟုတ်ပြီဝါဒနာကတော့နောက်ကထလိုက်နေမှာဗျဟေးဟေးအဝါဒနာတော့ပါသွားတာပဲအဲ့တော့အယက်ကလေးရတဲ့တောက်လိုက်သေးတယ်ဗျဟုတ်ဗျဒီတခါတဲ့အဲဒီကရာခုနာလေးလေးကြီးလိုက်ဗျယက်ကလေးနဲ့တမြုံမြုံညာအဲ့ဒါပြောမေးတော့ကတော့သူပါဟင်နှစ်ဖြင်ကအကြောင်းပါဟင်မနေ့ကပါဖြစ်တယ်ပါဘယ်အဲ့မေ့နေလဲသူပါဘယ်ပါပြီးတော့ဟဲ့သူဟုတ်ဟုတ်ဟင်ဟင်မေ့နေပါအန်ဒီကြီးကဟင်အဲ့မမေ့မှပြီးတာပေါ့အေးဟောအဲ့လိုနေအဲ့ဘယ်လောက်ကြာတော့ဆိုတော့တရက်နှစ်ရက်သုံးရက်သုံးပါတော့ဗျာအဲ့ဒီချိန်မှာတရက်တော့ဟိုဖရာကျင်ကလည်းသုံးငါအောင်ကြွားသူကလည်းဝေါ်တော်ကြီးပေါ့ပြီလို့အရက်တောက်တာတည်းသက်ကြီးတိုးလို့ဟင်ဟိုရေစိတ်ကိုသွားတာအဲသွားတဲ့ကာလကျတော့နတ်မဖះနဲ့တွေ့ဖះတွေ့တော့သူအရက်သမားပြိမဲ့ဆက်ပလောက်ကျိုးနေတယ်ဖះဖះမန်းတော့ပြိမြင်လိုက်တော့ပူလီထောင်ပြိလက်ကလေးတော့ကာရဝပြုတ်သွားအဲ့ဒီမှာဖះကျင်ကကြည့်ရတယ်ကြွတော့ဘုန်းကြီးကပြုံးနေအဲ့တော့နောက်ကလိုက်နေတဲ့ဒီတော့အနန္ဒာပြုံးတာကိုသိလိုက်တယ်အဲ့တော့နောက်ကလိုက်နေတဲ့ဤတော့အာနန္ဒာကကြည်ဟာပြုတ်မှာဘယ်လိုသိတလဲလို့တုတ်မေးပြန်ကြည့်လာဗျာဘုရားရှင်ရဲ့သွားတော့ပေါ်လိုက်လို့ချင်းဒီသွားတော်တဲ့ကရောင်ကြီးတော်များတစ်ချက်ချက်နဲ့ပြင်ထွက်တာဟုတ်ကဲ့တို့ခုကိတော်ဟိုဝရီပေါ်တဲ့ကဆွတ်တဲ့ဟာမျိုးလိုနေမှာပေါ့ဟင်ဟင်အေးခုခုကိဥပမာတော့ဒါမျိုးပြောမှရပါဘူးဗျာဟင်တစ်ဖြတ်ဖြတ်နဲ့ပြင်ထွက်တော့နောက်ကကလိုက်နေတဲ့ဤတော့အာနန္ဒာသိတာပေါ့အဲ့တော့ဘာကြောင့်ရှင်ဘုရားပြုတ်မလဲလို့မေးအဲ့တော့တို့ဒီအယသမားကြီးဟိုမကြခင်ပေါ့လေခုနှစ်ရက်ပြည့်တဲ့အချိန်မှာဂါထာတပုတ်နာရုံနဲ့ဈာနာဖြစ်မယ်လို့ပြောဟင်ဒါတော့သူတို့ဘုရားနဲ့အတိုက်ခံဖြစ်တဲ့ဝါရောသေသမားတွေကကြားတော့ဘုရားကိုပုတ်ခတ်တာပေါ့လေဟုတ်ဘုရားကရှင်ကြီးဘောရမကသူပြောတော့အရက်ဟာငရဲကိုသွားသိနိုင်တယ်ဟင်အဲ့ဒီငရဲဘဝကပြန်လာရင်လူဘဝရောက်လို့ရှင်လေအုံနောက်မကောင်းတဲ့အယူနံဖြစ်သိနိုင်တယ်တတ်သူဟောတာလေအခုတော့လေအဲ့ဒီယသမားကိုနိဗ္ဗာန်ရောက်ဖို့ဆိုတော့ကျင်းကြီးဘောရမရှင်းတာပြောတာလည်းနောက်ကပြောတာအမိမောင်မှမတည်ပဲပဲဘွိုင်းကြီးပုတ်ချတယ်ဟင်ပုတ်ကလားဆိုတော့ပုတ်ဖို့တရားဟာဒီကနေ့ဖြစ်နေတာကြည့်ပြီးဒီကောင်လူမိုက်ကိုပြောလို့မရဘူးဒီကနေ့ယသမားနဲ့ပြင်လာကြတာဖြစ်နေတယ်ဒီကနေ့ကြီးကြီးလေးတနောင်တော့နက်ပြင်ကမောင်းချာဖြစ်နေတယ်ကြီးကြီးလေးတနောင်တော့ခေါက်နေတယ်တော့သူတို့ရောမဖြစ်နေဘူးပုတ်ကလားတာအကြောက်တော့နေတိုင်းလည်းသူကိုရောမှချင်အောင်ပြန်ဟင်လက်ကျင်နာကိတာတို့ပြောနိုင်ဘူးဟုတ်ကဲ့အဲ့တော့ဘုရားရှင်လေးသာရင်ရှေ့ကြောင်းတော့ကြောင်းနေနေလေဘုရားရှင်မြင်လို့သာပြောတာဟောကွယ်
ဟုတ်ကလားအဲဒီလိုနဲ့ပြီးသွားသွားလို့ရအဲ3ရက်မြောက်ဟိုဘက်4ရက်မြောက်5ရက်မြောက်လောက်ကြာတော့အဲဒီညကပွဲဂီတမာလာလေးရတယ်အသွမ်းကုန်ဘောသူကမိဖုရားဖြစ်တဲ့ဟိုကကြီးတယ်မာလေးမဟုတ်ဘူးလားဟင်သူ့ရဲ့တင်းအကျင်းနဲ့ကလိုက်တာကိုယ်လို့သူကတန်တတိမကလည်းအရက်မူးမူးနဲ့အဲ့ဒါလေးထွေးပြီးကြည့်ကြည့်နေတော့သူ့ရှိမှာပဲကိုင်းနဲ့တခါတည်းနှလုံးလေးရိုက်ပြီးတော့အမောဆုံးပြောပြသွားတယ်ဟင်အဲ့တော့ကိုကြိုက်နေတာလေးညာရုပ်တည်းရဲ့အဲ့လိုဖေးသွားရင်လက်လွတ်သွားရင်ဒုသိပဲလို့နေမလဲဟင်ဘယ်လိုလဲဘယ်လိုလဲဟင်အပွားလုံးဘယ်လိုလဲဟင်ကြိုက်ကြိုက်ပြောဗျာဟင်ဒီလာမလာဦးတော့ဖေးလေးပြီးတော့ဘယ်လိုနေလို့မင်းကြည့်ပေါ့ဒီတော့မလာတော့ဖြစ်နေသေးသေးပြောရင်ပုတ်ကလားဒီနင်းနေလေးမှမျက်ရည်မကျဘူးလားကိုတော့ဖြေရောပါဘူးလားနင်းနေလေးတော့ပါဦးမှာပါဗျာဒီဒီအကြိုက်နှိမ့်သက်တော့မလို့ဟင်ပုတ်ကလားဟိကိုကြိုက်တာလေအဲ့လိုကြည့်ပြီးပါရဲ့အကြိုက်ကနှိမ့်သက်တော့မယ်အဲ့ဒါမရားကနှိမ့်သက်မှာလားအကြိုက်ကနှိမ့်သက်မှာလားဟိအဲ့ဒါလင်းကနေတက်မှလားအကြိုက်ကနေတက်မှလားအကြိုက်ကနေတက်တော့မယ်ဒီနေရာမှာငုံချင်းကမ်းမဲတင်တယ်မှန်ပါဗျဟင်အဲတောက်ထားတဲ့ရက်လည်းဖေးတော့ပုံမှန်တယ်ဟင်အဲ့တော့တမားတော်ကြီးပူဇော်တမားတော်ဘုရင်တမားတော်ကြီးပူဇော်တာပေါ့ဟင်နှာခေါင်းလေးကိုသူတို့ကရိယာလေးတွေနဲ့သူခိသူခါနဲ့ဟိုအသက်တန်ကြီးရင်းညွန့်တန်ကြီးအသက်လေးတန်ကြီးဘယ်သန်းလို့မှရှိတော့ဟင်အေးလို့တောက်လို့ဟင်ငါးရကောင်တည်းကြီးနဲ့သူဟင်တောင်းလို့ရအဲ့တော့လက်မရှိတော့ဘူးယုံမူရသံတည်းဟမ်မေ့နေတာဖြစ်ပါလိမ့်မယ်ထားကြသံပေါ့ခုတ်ကြည့်ရတယ်ပြည်ပြမေ့နေလို့ဖြစ်ပါလိမ့်ဟမ်အဲ့တော့တနားကြီးတောင်းတော့အတေကပဲတော့ရှင်းလာနှစ်နာရီတောင်းတော့သုံးနာရီတောင်းအဲ့တော့တကားတဲ့တို့ကိုနန်းတွင်အကုန်လုံးကပေါ့အရှင်မင်းကြီးသေးပြီကျုပ်တို့ထုံးတာလည်းပြစ်တော့မယ်ရှစ်ခက်ကတော့တို့ကိုတကြိုချင်းလေးမျိုးမှာကြီးလင်းတာတော့အသာတွေးပြီးတို့တကြိုတာပဲအခုလိုရေပြုတ်တာအခေါင်းနဲ့လာလာပါပါမဟုတ်ဘူးပဲဟင်နေသေးရင်ထုံးပြီရှစ်ခက်ကမရသေးရင်ထုံးပြီအလောင်းမေတ္တာတော့ရတယ်လေးချီသေးလားဟိမရတော့ဟိသာတော့ဟိအဲရုပ်လောင်းကြီးပဲဒါတင်မှမဟုတ်တော့အဲ့တော့နေသေးရင်ထုံးတဲ့အတွက်ကြည့်ရတော့ပြစ်ဒါပြတ်တူတယ်ကိုကြည့်ပြကိုတို့တီတော့မသိပါဘူးဗျာဟိုရန်ကုန်ကြတော့အခေါင်းလေးတော့ဘွားလေးကတိုက်လိုက်ပြီးလာသိချင်းစရာကောင်းအောင်လုပ်ပါပုတ်တယ်ခင်းနောက်လေးသိချင်းစရာကောင်းအောင်လုပ်ကြတယ်ပြင်ဆင်ထားသေးဗျာဟင်ပုတ်ကလားဟဲ့အဲ့ဟိုတော့ကတော့မဟုတ်ဘူးဒီတိုင်းပြည့်တာအဲ့ပေမတော့ဆုံးပြီတဲ့ဟင်ပေဖုံးရမှာပေါ့အဲ့တော့ရေချစ်ကိကတော့ကိလေသာတို့တော့မကြည့်ဘူးဗျာတွဲတို့တော့မကြည့်ဘူးဗျာအဲ့တော့သေးတော့ဆုံးရောဗျာပြစ်လိုက်ရောဗျာဆုံးမှတော့ပြစ်လိုက်ဟုတ်ဒီတိုင်းကြီးတာအဲ့ဒါကြီးလင်းတာအပါကျွေးပြီးတကြုံချင်းလို့ခေါ်တယ်ဒါပိကုပြေပြုတ်ခဲ့ဒါပိရေပြောခဲ့ဒါပိမီရှုတကြုံချင်းလေးမျိုးမှာချစ်ကြီးကအဲ့ဒါလုပ်ခံအဲ့တော့သူ့မိဖုရားလေးတကယ်ကြီးများမသိဘဲနဲ့ညာခွေးလိုက်ခံရခွေးလိုက်ခံရမှာဆိုတော့တညာလုံးတောက်နေကြအဲ့ဒီတင်ချိုင်းကုန်လောက်ဟင်ဟင်ပါကိဒါမလာဘက်ကသိပြီထင်တယ်။တန်တတိဘက်ကဖုံးရလားဟိ။တို့ဟောဟိ။ဟင်။ဟင်။ပူတောင်ဖီဟိုခွန်လေးပြီတော့ဟော။ရဲ့လေဆုံးလာဦးမှာပါသုံးပြီပေါ့။ဖုံးလား။ဟင်။သုံးမျိုးကြတော့ကောင်းဦးဗျ။တနည်းပြီတော့လည်းနှစ်လေဆုံးလာပြီဗျ။နှုံးနှစ်ကြတော့လည်းလာသေးတယ်။တော့နှုံးနှစ်ကြတော့ဟော။ဟင်။သူမတည်မခင်ပဲတော့မှသုံးကြဒီကြတဲ့တရင်သားတွေကနေပြီးတော့ဘာလို့ဟိုဟိုဇနီးဖြစ်ခဲ့လို့ချင်းအခုအတွက်ပေါ့လေဒီဇနီးမှမိမရပါဘူးဆိုတော့ပါသေးတရင်သားတွေကနေကြီးသားသားကြီးလိုက်သေးပုတ်ညာအဲ့တော့ဟိုအတွက်တဲ့အခုပြီးတဲ့ဟိုပင်းနေမြောက်နေပေါ့လေသံဃာတော်ရှင်များများနေတကွာဒီဒီပိဋကများကိုဘာဘာဘာတွေကျွေးပါတယ်ပေါ့အဲ့ဒါအခုရေရောက်ရရဘုံဘဝသားအမြအမြကျတော့ဘုရားတရင်သာဝယ်ဖတ်မှာလို့လို့ဟင်ဟင်ဘုရားတရင်သာဝယ်ဖတ်မှာသူကလားအဲ့ဒါဘာဖြစ်လို့ဟိုဘက်ကလာဟဲ့
တို့ဘက်ကပေးပြီးမှသုံးတာနေကိုဘက်ကပေးသွားပြီတို့ဘက်ကဖုံးနေဘူးဟင်တနေ့ပြည်လဲဖုံးနေဘူးနှစ်နေ့ပြည်လဲဖုံးနေဘူးတို့ဘက်ကကိုဘက်ကတော့ပေးသွားပြီဟဲ့ဟင်လူလဲတန်တတိမျိုးတွေပဲတင်မှာတန်တတိနဲ့တဲกว่าဘူးအာဟုတ်ကဲ့ဟင်အဲ့တို့လဲတန်တတိမျိုးတွေဟင်အဲ့တော့တန်တတိပြောတယ်ဆိုများခင်မနေလေလားသေးတယ်ပြောမှာအာနာတန်တတိတောင်းတယ်တန်တတိရှိမှတန်တိပါဝင်သွားပြီခဏလိုပြောတယ်တော့ဟိုတန်တတိခေါ်လိုက်တယ်တန်တတိခေါ်လိုက်တယ်မပြောမနေတော့ဘူးဟင်ဘုရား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 တို့အဲ့တော့တန်တတိခေါ်တယ်ထင်ဟင်ဟုတ်ရခင်ဗျားတို့ဒီလိုသားတွေကိုပြောရင်မကောင်းကြလို့တောင်းပြီးတော့ဟင်တန်တတိပြောတယ်မသိမနေတော့ဟင်အဲ့တခါတည်းတင်ညာဘုရားတောင်းနေတာပြီးတော့အဲ့ဒီနေ့ညတင်ညာလုံးလုံးนันตกาปอกกะกะอะกงลงกูพ่อพ่วยทาเจเกลุงเนี่ยตู่บาโดอมอเลจีโดอมูเลจีโดเปลี่ยนถะลายะตะกาข่องเนี่ยมาโตเลยเต้ตู่ก็เห็นอะโตก็ครับเต้ตีละซุมมาละกงมาเอตันตริตาริมานะตันตริอภิเรเนี่ยดูบาถูกกะละตันตริอมูเรกะตันตริอภิจิปิติเนတန်တတိရဆုံးပဲတော့ခါတော့တန်တတိသားတော်ဖြစ်နေတော့ဒီဒီတခါတခါပေါက်ဒီကုန်ဖောက်တာဖွင့်ထားရတယ်သူဟိုမြို့တခါပေါက်ကစားပြီလေအကုန်ဖွင့်ထားအဲ့ဒါသူလည်းပြင်ပေါက်ပြရတော်နေထားပြလိုက်တော်နေထိုင်နေလည်းလောက်လိုက်ထားပူဟင်ဖြစ်ပြီးတော့ကဒီကြောက်ကြငိုတော့ဝန်းနေဟဲ့ဟင်မိမငိုတော့ဒါပြင်ထုတ်တာဒီဒီဖုတ်ကလာရေးကြောက်ကြတော့မငိုဘူးလားကြောက်ကြငိုတာတွေ့ဘူးလားဟင်အမျိုးမျိုးအမျိုးမျိုးဘယ်လိုလုပ်တွေ့ပါတော့ဟင်ဟင်မိမငူတာတော့တခါတော့ပေါ်ခင့်ငူတာယောက်ျားကတော့အမျိုးမျိုးပေါ့မနေနိုင်တော့တကားပေါက်ကထပြလိုက်တော်ရီကြပြန်ထိုင်တယ်တော်ရီကြထပြလိုက်စိတ်ထဲမှာလဲသူအတိတ်အတိတ်ကသူပေါင်းခဲ့တဲ့အချိန်လေးတွေတိတ်နောက်ပြန်တော့တယ်ဟုတ်ပါဘူးဟင်တော့ကလေးဒီလိုမှန်တယ်ရမို့နောက်ကသူပေါင်းခဲ့ဘူးလားလေးတွေနောင်ညဂီတမာလာလေးနဲ့ဘယ်တော့ပေါင်းရမလဲဆိုတာလေခြေဝပေါက်လိုက်ခြေစုံပန်တဲ့လည်းမထားတဲ့ပုံကိုလေခြေမှလည်းသွားနေတယ်အဲ့တော့သူ့ဖြစ်နေတဲ့သောကပြီးဟိုနောက်ကနေနှမ်းရလိုက်တာလေခြေကနေနှမ်းထုတ်လိုက်တာဒါတစ်ခုနဲ့ချင်းပြီခြေစုံပန်ဒုက္ခတဲ့အဲ့ဒီခြေကိုပြန်သွားလို့ဖြစ်တဲ့ဒုက္ခနောက်ကိုပြန်သွားလို့ဖြစ်တဲ့ဒုက္ခအဲ့ဒါကပူတယ်ထင်တယ်ဟုတ်ပါဘူးဗျာပုတ်ကလိုက်အဲ့ဒါကပူတာဒါခံရလားအဲ့တော့နေလာထွက်တယ်ဗျာကိုယ်ကတော့ဘာဖြစ်ပြတည်တိုင်းဒါလည်းပဲအဲဘာလို့မျက်ပြင်ကများပြန်လာလို့ပြန်လာညားတယ်ဗျအတော့နဲ့ထားတာဗျဒီသူ့လည်းအိတ်လို့မရတော့ညားလည်းအိတ်လို့မရတော့နေလည်းအိတ်လို့မရတော့ပါလည်းပါလို့မရတော့ဘယင်လို့ဒီလည်းဘာမှလုံးနေတော့အဲ့တော့တမားတော်ကြီးတွေကကုတယ်ဘာနဲ့မှသူ့ရဲ့နှလုံးလေးပွက်ပွက်ဆိုပြီးကူးနေတဲ့ယောဂါကိုဘယ်သေးသမားမှကုလို့မရကိုယ်လိုမရတော့မှဒီသမားတွေကစနိုင်တော့ဘူးလေမကောင်းကြောင်းပို့လိုက်ရင်အရှင်ဘုရားရဲ့ယောဂါတွေဘုရားရှင်ပဲကုနိုင်ပါတယ်အဲ့တော့အရှင်မင်းကြီးရဲ့ယောဂါဘုရားရှင်ကဖေးရှိပါတယ်သူတို့တွေ့ရပါဗျာမကောင်းကြောင်းပို့ဘူးဟုတ်ပါဗျာဟင်မကောင်းကြောင်းပို့လို့တောက်သွားအဲ့တော့ဘယင်ဝတ်သားကြီးနဲ့လက်တောက်လက်ကြက်ဒီနဲ့ရေလည်းမမှုနိုင်တော့ပါဘူးတိုးနေပါမမှုခင်ကတိုးကိုဟုတ်ကဲ့ဟင်ဟုတ်ပါဗျာဘုရားရှင်ပြောက်တော့တပြည့်တော့ဗျာနှလုံးသွေးပွက်ပွက်ကိုတဲ့အတွက်ငြိမ်သက်အေးချမ်းပါတပြီတော့ငြိမ်မရပါဘူးတဲ့။ဒါမှမဟုတ်တပြီတော့အေးနှလုံးသွေးပွက်ပွက်ကူးနေတဲ့အားလေးငြိမ်သက်အေးချမ်းအောင်ဖေးလေးများပေးတော်မူပါတဲ့။ဒါလေးလျှောက်။အဲ့တော့ဘုရားကစကားလေးသုံးခုနဲ့ပါဗျာ။သူ့ပါဠိလိုတော့ရံပုတ်ပြီးတံဝီတော်သိဟိတန်စကားတလို့။သူ့ပိသာတိမာဟုကေသနံဒါကဒုတိယစကားပဲ။ပြီးတော့တတိယစကားမိသေးသေးနောကေဟိတတိတဲ့။တပါဠိလိုပြော။ဟင်ပမာလိုကတော့ကွာတဲ့အတိတ်ကိုအတိတ်မှာပဲထားလိုက်ကွာဒါပဲညာမုတ်ပေးတောင်းဝီတော်သိပေါ့ပုတ်ပြီးတော့ချီချီကဖြစ်တဲ့ညာယင်ကိရိတာအကျင့်ကိရိတာတို့ပွေတော်သိ6ခွေအောင်လုံးလိုက်တဲ့သူတို့တော့ဒီအတိတ်ကိုအတိတ်မှာထားလိုက်ကွာတွေးမနေဘူးအမှန်ထုတ်လိုက်အတိတ်ကိုအတိတ်ထင်ထားလိုက်ပိဋ္ဌာတိမောကိသနာပေါ့နှုံနဲ့ဒါမျိုးဖြစ်နေကွာဟုတ်ဟင်နှုံနဲ့ဒီလိုဖြစ်နေကွာအဲ့တော့သူစိတ်ကဟိုဘုရားရှင်ဒီမှာတရားဒါနာမရတာဂီတမာလာလေးနဲ့အတိတ်ကပေါင်းခဲ့တဲ့စိတ်ရောက်နေတာအဲ့ဒီစိတ်ရောက်နေတဲ့အချိန်ကျတော့ဂျန်ပုတ်ပိတံဝီတော်တိဘုရားဟိုနွား
在这里你要做比较好看到没有三分钟的包围。就在这里他们的包围是要你的这个。这样不被当做的。这里边的都是你的这么多年了。不要这里边的。这样你的一样你的这个不要的。这里边的是注意的。好了。这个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 这其他马拉呢，比如帮我们嘞，其他马拉里呢，帮我们一起讲对讲哟。哎，罗比萨的毛给的呢，都东北个，我工作里的那我总得报道，苗北个工作多哟。哎，罗苗北个你讲报讲我是，哎，讲报讲哟，我那个个帮我呀，这个身上里的这个里个，平安镇啊，记你了，对了，保险，你说哎罗，农嘞咱们去听那瓜路子咯。都弄我都都都得管你了，没管那年了嘞，平常时也当着嘞，年里大里嘞，就回头心忙嘞，匆忙嘞嘞都比你，都得给你业务，平常时啊，男的嘞见面都得给你爱的留来，爱的留来，哎，爱的嘛不，哎，平常时也当着我男方的，吃不着不消化嘛，没不啦，啊，当着男的在人，在人那里嘞，都加吃不着。哎，充满人的那嘛，无来。哎，你别个吃别个都没得咯，我都要补你的这个料，培养钱也赚咯，培养钱也得呀。哎，那礼包的最顶的，好个。哎，到苏州来回湖北，哎，这这些古币的下午嘞，总得包来这个毕业咯。哎，哪个这些币的刚来的下午嘞，总得包来这个，这里边来的毕业咯。苏州这些车，那三百呢，默默的呢。这个这些在我大的就拿出来，破不啦？这些太差别了，这些太多，我大不的，默默的，破不啦？嗯，培养培养也得压着，培养也当着，哎啦，你们对比都拿到了，区别不都有？哎，看怎么没培训那个黑的地方，巴黎路边，他妈的嘞，来路过来，这都反对的，要你的，没得理由的，官场里呢，看的话，哎，他当不嘛，官们里呢？叫你那个做那么点个吃别个面，修都做了点。哎，你妈，哎，那里就你妈的那家那别多啦。哎，哎，我把那暖江江咯，暖娃娃啦，哦。哎，哎，你妈，咱这地家那别多啦，不能弄多了。咱这地皮，咱这地皮多大的？嗯，多了空就多了啦，几年多了来？啊，弄多了啦，才多了来。不了，这当地的，当当地的这个多呗，可以要不了。好能多嘛不？反正多嘛了，不行，反正多嘛了。哎，那我多嘛了，太多嘛了。不把嘛了，白露太多嘛了不？嗯？哎？当地的这个哎，所谓我心里的多个，心里的不理的话，你的定的就多了嘛不啦？不可能，就在你的定的就那样了。嗯，这个地下有个叫谁？破格了，就那妈妈了，走路不要的么？不能动火，破妈妈那边。破格，开那烟花白露露东呀嘛东呀，嗯，你东我没用打开多嘛咯，破花不能动，嗯，嗯，破格那边，你阿罗么开那家白露大呀，嗯。啊，看你路你别路路都没了嘛，都，哎，哎，了就来回困难了。心里的多加的地地话的，这个再讲不出来。哎，了，这再实力啊，最讲不啦，真的。哎，你会的会不会呀？哦，嗯，就苹果都卡了，路不话要路都卡起嘛，哦，路都卡了都看人家吧，哎，多加东西的都卡的，没看人家咋嘛呢？对不啦？多么那大东西的都卡的，没看人家呢？